ကဲဟုတ်ပြီဒီနေ့က countable noun ကိုတွားကြည့်အောင်နော် countable nouns အဲ့တော့ noun တွေထဲမှာရေးတွဲလို့ရတဲ့ noun ရှိတယ်ရေးတွဲလို့မရတဲ့ noun ရှိတယ်ပေါ့နော်အဲ့တော့ countable nouns တွေကိုဘယ်လိုတုံးလဲအဲ့ဒါလေးတွက်ကြည့်အောင်နော်တစ်ချက်ဒီနေ့ကအဲ့ countable noun အကြောင်းလေးလေ့လာကြည့်အောင်ဟုတ်ပြီလားကဲကျွန်တော်နဲ့တွားကြည့်အောင်စလိုက်အောင်နော်အဲ့တော့ countable nouns အကြောင်းလေးပေါ့နော် what is a countable nouns အဲ့တော့ရေးတွဲလို့ရတဲ့ဒီ countable noun ဆိုတာဘာကိုပြောတာလဲပေါ့နော် what is a countable noun အဲ့တော့ countable noun တစ်လုံးဆိုတာတဲ့ countable noun တစ်လုံးဆိုတာဘာကိုပြောတာလဲအဲ့မှာကြည့်မယ် countable nouns are nouns အဲ့တော့ countable nouns တွေဆိုတာတဲ့ noun တွေဖြစ်ပါတယ်အဲ့တော့ that can be count အဲ့တော့ရေးတွက်လို့ရနိုင်တဲ့ noun တွေဖြစ်ပါတယ်တဲ့ဟုတ်လားအဲ့တော့ကြည့်မယ် they have both singulars and plural forms အဲ့တော့အဲ့ဒီမှာဆိုရင် countable noun မှာဆိုရင်ဘာတွေရှိလဲဆိုရင် singular နဲ့ plural form တွေရှိတယ်ပေါ့နော်အနည်းကိန်းရှိမယ်အများကိန်းရှိမယ်ဟုတ်လားအနေကိန်းပုံစံနဲ့အများကိန်းပုံစံရှိမယ်ပြီးတော့မှ we can use numbers in front of them အဲ့တော့သူရဲ့ရှေ့မှာဆိုရင်ဘာသုံးလို့ရလဲဆိုရင် number တွေသုံးလို့ရပါတယ်တဲ့1 2 3စသဖြင့်ဒီပုံစံတွေပေါ့နော်အသုံးပြုနိုင်ပါတယ်တဲ့ for example ဥပမာကြည့်မယ်ဆိုရင် we can say ပြောနိုင်တယ် one apple saw two apples ဟုတ်လား penny တစ်လုံးဒါမှမဟုတ်ရင် penny နှလုံးဒီလိုမျိုးအမှcountable noun တွေရဲ့ရှေ့မှာဆိုရင် numbers တွေကိုအသုံးပြုနိုင်ပါတယ်လို့ဒီလိုပြောတာပေါ့နော်အဲ့တော့ပြန်ပြောမယ် countable nouns are nouns that can be count အဲ့တော့ countable noun တွေဆိုတာတဲ့ရေးတွဲလို့ရတဲ့ noun တွေကိုပြောတာပါတဲ့ they have both singulars and plural forms အဲ့တော့သူတို့မှာ singular နဲ့အနည်းကိန်းရောအများကိန်းရောပုံစံရှိပါတယ်ပေါ့နော်အဲ့ပြီးတော့ we can use numbers in front of them အဲ့တော့သူတို့ရဲ့ရှေ့မှာဆိုရင်ဘာလို့လဲ number တွေကိုသုံးလို့ရတယ်ပေါ့နော်အရေးအတွက်တွေကိုအသုံးပြုလို့ရပါတယ်တဲ့ for example ဥပမာဆိုရင်တော့ we can say ငါတို့ပြောနိုင်တယ် one apple or two apples နော်အဲ့တော့ penny တစ်လုံးဒါမှမဟုတ် penny နှလုံးဒီလိုသုံးလို့ရတယ်ပေါ့နော်အမှ key points ကိုကြည့်အောင်နော်အဓိက main point တွေဘာလဲဆိုရင် countable nouns refer to things that we can count individually အတီးတီးရေးတွက်လို့ရနိုင်တဲ့အရာဝတ္ထုတွေကိုရည်ညွှန်းပြောဆိုတာဖြစ်ပါတယ်တဲ့ဟုတ်ပြီနော်နံပါတ်1တစ်ချက်ကဘာလဲဆိုရင်အဲ့တော့ countable nouns တွေဆိုတာတဲ့ဟုတ်လားအတီးတီးဘာလို့လဲရေးတွက်လို့ရနိုင်တဲ့အရာဝတ္ထုတွေကိုရည်ညွှန်းပြောဆိုတာဖြစ်တယ်တဲ့နောက်တစ်ခါ they have singulars and plural forms သူတို့မှာအနည်းကိန်းရောအများကိန်းရောပုံစံတွေရှိပါတယ်တဲ့အနည်းကိန်းပုံစံအများကိန်းပုံစံတွေရှိတယ်တဲ့အဲ့တော့ we use a or n a နဲ့ n ကိုအသုံးပြုတယ်တဲ့ with singular countable nouns အဲ့တော့singular countable noun အတွက်ဆိုရင်တော့တဲ့ဘာတုံးလဲဆိုရင် a နဲ့ n ဆိုတဲ့ article ကိုသုံးတယ်တဲ့အဲ့တော့ we added s or es to make a more countable nouns plural အဲ့တော့ plural countable noun တွေဆိုရင်တော့အများစုဘာလို့လဲရေးတွဲလို့ရတဲ့အများကြီး noun တွေအတွက်ဆိုရင်တော့ s ဒါမှမဟုတ် es ကိုထည့်ပေါင်းပြီးတော့သုံးပါတယ်တဲ့ဟုတ်ပြီနော်အဲ့တော့သူ့ရဲ့အဓိက key point တွေကဘာလဲဆိုရင် countable noun ဆိုရင်ဘာလို့လဲအတီးတီးရေးတွဲလို့ရနိုင်တဲ့အရာဝတ္ထုတွေကိုရည်ညွှန်းပြောဆိုတာဖြစ်တယ်ပြီးတော့မှသူတို့မှာဘာ form တွေရှိလဲ singular form ရှိတယ် plural form ရှိတယ်အနည်းကိန်းအများကိန်းရှိတယ်ပေါ့နော်ပြီးတော့မှဘာလဲဆိုရင်singular countable noun တွေအတွက်ဆိုရင်ရေးတွဲလို့ရတဲ့ singular countable တွေအတွက်ဆိုရင်တော့ဘာသုံးလဲဆိုရင် a နဲ့ n ကိုအသုံးပြုတယ်ဘာလဲဆိုရင်အများကိန်းရေးတွဲလို့ရတဲ့ noun တွေအတွက်ဆိုရင်တော့ဘာလို့လဲဆိုရင်e နဲ့ s ကို es ဒါမှမဟုတ် es ကိုပေါင်းပြီးတော့ထည့်ပြီးတော့ပေါင်းနေပေါ့နော်ဒါက countable noun ရဲ့သဘောတရားကိုပြောပြတာဟုတ်ပြီလားအဲ့တော့ကြည့်အောင်သူ့ရဲ့ဘယ်လိုပုံစံတွေရှိမလဲအဲ့တော့ singular and plural forms singular နဲ့ plural form တွေမှာပေါ့နော်အနည်းကိန်းအများကိန်းပုံစံတွေမှာကြည့်မယ် countable nouns have singular form when item ပေါ့နော်တခုတည်း case အရာဝတ္ထုကိုရည်ညွှန်းပြောဆိုတာပေါ့နော်အဲ့တော့ singular form ရှိတယ်and ပြီးတော့ plural form more than one item အရာဝတ္ထုတစ်ခုထက်ပိုတာကိုပြောတာပေါ့နော်အဲ့တော့အနည်းကိန်းဆိုရင်အရာဝတ္ထုတစ်ခုကိုရည်ညွှန်းတာအဲ့တော့ plural form ဆိုရင်အများကိန်းပုံစံဆိုရင်တော့အရာဝတ္ထုတစ်ခုထက်ပိုတာကိုပြောတာပါတဲ့ဟုတ်ပြီနော်အမှ example sentences ဥပမာဝါကြပြီဆိုရင်တော့number 1 singular form မှာဆိုရင် I have a book ငါမှာစာအုပ်တစ်ရှိတယ်အမှ book ဆိုတာဘာလဲဆိုရင်အနည်းကိန်းဖြစ်နေတာပေါ့နော်အမှသူ့ရှေ့မှာဆိုရင်အနည်းကိန်းညွှန်းတဲ့ဒီမှာ article a လေးပါတယ်ပေါ့နော် here ဒီနေရာမှာဆိုရင် book is uncountable အဲ့တော့ book ကတဲ့စာအုပ်ကဘာလဲဆိုရင်ရေးတွက်လို့ရတဲ့အရာဖြစ်တယ်ပေါ့နော် I can say one book အဲ့တော့ငါပြောနိုင်ပါတယ် one book စာအုပ်တစ်အုပ်လို့ပြောနိုင်ပါတယ်တဲ့အမှ she saw the dog in the park
သူမဟာပန်းချံထဲမှာခွေးတစ်ကောင်ကိုမြင်ခဲ့တယ်အမှ A ပါထားတယ်ဟုတ်တယ်မလား dog ကအနေကိန်းဖြစ်တဲ့အတွက်ကြောင့်မို့ဒီမှာ A ဆိုတဲ့ article ထည့်ထားတယ်ပေါ့နော်အဲ့မှာရေးတွက်လို့ရတာဖြစ်တဲ့အတွက်ကြောင့်မို့လို့ countable noun ဖြစ်တယ်ပေါ့နော် singular ဖြစ်တယ်အဲ့တော့ there's an apple on the tree on the table စပွဲကုံပေါ်မှာတဲ့ပန်းသီးတစ်လုံးရှိတယ်ဟုတ်ပြီနော်ဒီနေရာမှာဆိုရင် A I O U တရဒန်တွေထွက်နေတယ်ဆိုရင်ရှေ့ဆုံးစလုံးอ่ะပေါ့နော်တရဒန်တွေထွက်နေတယ်ဆိုရင်တော့ဘာနဲ့တွဲပေးရလဲဆိုရင် and ဆိုတဲ့ article နဲ့တွဲပေးရတယ်ပေါ့နော်အဲ့တော့ there is an apple on the table ဒီလိုသွားမယ်နော်အဲ့တော့စပွဲကုံပေါ်မှာပန်းသီးတစ်လုံးရှိတယ်ဒီလိုအဓိပ္ပာယ်ပြောတာနော်အဲ့တော့အနေကိန်းနေဆိုရင် A ဒါမှမဟုတ် N နဲ့တွဲပေးရတယ်ပေါ့နော် A I O U စသဖြင့်တရတွေနဲ့စထားတဲ့ဟာဒါမှမဟုတ်တရဒန်ပါတဲ့ဟာမျိုးဆိုရင်ဘာလဲလဲဆိုရင် N နဲ့တွဲပေးရတယ်ပေါ့နော်ကဲဟုတ်ပြီဒါကဘာလဲဆိုရင် singular form ကိုပြောတာနောက် number 2ကြည့်မယ် plural form မှာ I have a two book sorry ဒီနေရာမှာ two books မှာ s ထည့်ရမယ်နော်ဒီနေရာမှာ two books ဖြစ်ရမယ်အဲ့တော့ I have two books ငါမှာစာအုပ်နှစ်အုပ်ရှိတယ် She saw the three dogs in the park သူမကတဲ့ပန်းချံထဲမှာခွေးသုံးကောင်ကိုမြင်ခဲ့တယ်ဒီနေရာမှာဆိုရင်အများကြီးဖြစ်သွားပြီအဲ့မှာ two or three စသဖြင့်ဒီမှာတစ်ခုထက်ပိုသွားတာပေါ့နော်ဒါဆိုရင် plural form ဖြစ်သွားပြီဟုတ်တယ်မလားအဲ့တော့နောက်ကကြည့်မယ် there's a four apples in the basket ဆိုတာချင်းနှောင်းထဲကိုပြောတာနော်ချင်းနှောင်းထဲမှာတဲ့ပန်းသီးဘယ်နှလုံးလဲဆိုရင်၄လုံးရှိတယ်ပေါ့နော် there's a four apples in the basket အဲ့တော့ချင်းကြားထဲမှာပန်းသီး၄လုံးရှိတယ်ဒီနေရာမှာဆိုရင်2 3 4စသဖြင့်ဒီစကလုံးတွေကဘာလဲဆိုရင်countable တွေပေါ့နော်ရေးတွက်လို့ရတဲ့အရာတွေဖြစ်တယ်ဘာ form လဲဆိုရင် plural form ဖြစ်တယ်ပေါ့နော်တစ်ခုထက်ပိုရင်အများကြီးဖြစ်သွားတာဟုတ်လားကဲဟုတ်ပြီအဲ့ဆိုရင်ဆက်ကြည့်အောင်ပေါ့နော်ဒါ singular နဲ့ plural form ကိုပြောပြတာအဲ့တော့နောက်ထပ်ကဘာရှိမလဲနောက်ထပ်မှာ using numbers and ဗာလေquantifiers စသဖြင့်ဗာလေအရေးအတွက်တွေပြီးတော့မှ numbers ဟုတ်လားကဏ္ဍတွေပေါ့နော်ဒါတွေကိုအသုံးပြုပုံနေအဲ့ဒီမှာကြည့်မယ်you can easily use the numbers အရေးအတွက်တွေ number တွေကိုပေါ့နော်လွယ်ကူကူပဲအသုံးပြုနိုင်ပါတယ်တဲ့ဘယ်ရှိမှလဲဆိုရင် in front of the countable nouns အဲ့တော့ရေးတွက်လို့ရတဲ့ noun တွေရဲ့ရှေ့မှာဆိုရင် number တွေကိုအသုံးပြုလွယ်ကူကူအသုံးပြုနိုင်ပါတယ်တဲ့ for example ဥပမာကြည့်မယ်ဆိုရင် one cat ကြောင်တစ်ကောင် two cats ကြောင်တစ်ကောင် and ပြီးတော့ three cats ကြောင်သုံးကောင်ပေါ့နော် are all correct ဟုတ်လားအားလုံးဟာမှန်ပါတယ်ဟုတ်လားအခုလိုရေးပြထားတဲ့ဟာတွေအားလုံးဟာမှန်ပါတယ် because ဘာကြောင့်လဲဆိုတော့တဲ့ cat ဆိုတဲ့စကားလုံးဟာ is a countable noun cat ဆိုတဲ့ကြောင်ဆိုတဲ့ဒီစကားလုံးဟာတဲ့ရေးတွက်လို့ရတဲ့ noun တစ်လုံးဖြစ်တဲ့အတွက်ကြောင့်မို့ပဲတဲ့အဲ့မှာ one cat two cats and three cats အဲ့တော့ဒီစကားလုံးတွေအားလုံးဟာဘာလို့လဲ are all correct အရာအားလုံးဟာစကားလုံးအားလုံးဟာမှန်ပါတယ်တဲ့ဟုတ်လားဘာဖြစ်လို့လဲဆိုတော့ကြောင်ကရေးတွက်လို့ရတဲ့ noun ဖြစ်နေတဲ့အတွက်ကြောင့်မို့ပဲတဲ့နားလည်မယ်နော်ဟုတ်ပြီအဲ့ဆိုအောက်က sentence ကိုတော့ကြည့်မယ် you can also use quantifiers အဲ့တော့အရေးအတွက်ပေါ့နော် like a few or many or ဘာလဲ several အများပြားပေါ့နော် several ဆိုအများပြားဒီလိုစကားလုံးတွေကိုအသုံးပြုနိုင်တယ်ပေါ့နော် example sentences ဥမာဝကြတွေပေါ့အဲ့ဆိုရင်ကြည့်အောင် I have 3 pencils in my bag ငါလွယ်အိတ်ထဲမှာတဲ့ခဲနဲ့3ချောင်းရှိတယ်ဟုတ်ပြီနော်ခဲနဲ့3ချောင်းရှိတယ်ဒါအရေးအတွက်ကိုဖြစ်သွားပြီပေါ့နော်နောက်တစ်ခါဘာလဲဆိုရင် there's a many chairs in the room အခန်းထဲမှာဘာလဲဆိုရင်ကလထိုင်တွေအများကြီးရှိတယ် she bought a few oranges at the market အဲ့ဈေးမှာပန်းဒီအချို့ဝယ်ခဲ့တယ်ဟုတ်လားအဲ့ဒါဆိုရင် quantifier ဖြစ်သွားပြီနော် quantifiers အဲ့တော့ပမာဏပြတာပေါ့နော်ပမာဏပြတဲ့ဟာတွေဖြစ်သွားပြီဒီမှာကျတော့နော် a few oranges ဆိုတာ at the market ဈေးမှာတဲ့ပန်းဒီအချို့ဝယ်ခဲ့တယ်ဟုတ်နော်အမှဘာလဲဆို using is and with singular countable nouns အဲ့တော့ဒီနေရာမှာဆိုရင်ဘာလဲဆိုရင် a ရဲ့ and ရဲ့ singular countable nouns မှာအသုံးပြုပုံပေါ့နော်အသုံးပြုပုံအဲ့ဒါဟိုဘက်ကိုတော့ကြည့်အောင်ပေါ့ဟုတ်လားဒီနေရာမှာဆိုရင် numbers တွေသုံးတာနောက်တစ်ခါ quantifier ဆိုတော့ခေါ်တဲ့ပမာဏပြတွေသုံးတာပေါ့နော်ပမာဏပြတာတွေသုံးတာတွေနောက်တစ်ခါ an ဆိုရဲဒီ article ကို singular countable noun တွေနဲ့အသုံးပြုပုံကြည့်အောင်ပေါ့နော်ဟုတ်ပြီကြည့်မယ်နောက်တစ်ခါ when we talk about when items or when items on a countable nouns countable noun တစ်လုံးရဲ့အရာဝတ္ထုတစ်ခုအကြောင်းကိုပေါ့နော်ငါတို့ပြောတဲ့အခါမှာဆိုရင်လည်းဘာပြောလဲ we use a ကိုအသုံးပြုတယ်ပေါ့နော်ရေးတွက်လို့ရတဲ့ဟာမျိုးbefore words စကားလုံးရဲ့ရှေ့မှာဒီမှာ before ဆိုတာမတိုင်ခင်ပြောတာမဟုတ်နော်ဒီနေရာမှာရှေ့ in front of ဆိုတဲ့အဓိပ္ပာယ်ထွက်တယ်ဒီနေရာမှာ
before words စကားလုံးတွေရဲ့ရှေ့မှာဆိုရင်ဘာကိုသုံးလဲဆိုရင် article a ကိုသုံးတယ်ပေါ့နော်အဲ့ဒီမှာ words ကိုအထူးပြုထားတယ် that start with the consonant sound ဆိုတော့ consonant sound ဆိုတော့တရဒံပေါ့နော်ဟုတ်လေ sorry ပြီးတံနဲ့စတဲ့စကားလုံးတွေရဲ့ရှေ့မှာဆိုရင်တဲ့ဘာကိုသုံးလဲဆိုရင် a ကိုသုံးတယ်ပေါ့နော် a ကိုသုံးတယ်and ပြီးတော့မှ and ကိုသုံးပြုတယ်ဘာမှသုံးတယ်လဲဆိုရင် before words စကားလုံးတွေရဲ့ရှေ့မှာ that start with vowel sounds အဲ့တော့တရဒံပါတာเนาะအဲ့မှာတရဆိုရဲ a e i o u တင်မကဘူးသူကတရဒံထွက်နေတဲ့စကားလုံးရဲ့ရှေ့မှာလို့ပြောတာเนาะ a e i o u တင်မကဘူးb တန်က b တွေကတရဒံထွက်နေတဲ့ဟာမျိုးဆိုကြပါစို့ဥပမာပြမယ်ဆိုရင် hour ဆိုရဲစကားလုံးနာရီဆိုရဲစကားလုံးပေါ့เนาะကြာချိန်ဆိုရဲစကားလုံးတွေမှာ hour ဆိုတာ h နဲ့စတာဒါပေမဲ့ b ဖြစ်နေတယ် b ဆိုပေမဲ့သူကဘာတန်ထွက်လဲဆိုရင်တရဒံထွက်နေတယ်ဒါကြောင့်မို့သူ an hour လို့သုံးရတာပေါ့เนาะအဲ့တော့ a hour လို့သုံးလို့မရဘူး an hour လို့သုံးလို့ရတယ်ဟုတ်လားသုံးရတယ်ဘာဖြစ်လို့လဲဆိုရင် vowel sounds ဖြစ်နေလို့ပေါ့เนาะတရဒံထွက်နေလို့ပေါ့เนาะအဲ့တော့တရဒံနေနဲ့စတဲ့စကားလုံးတွေရဲ့ရှေ့မှာဆိုရင်ဘာအောင်သုံးရလဲဆို an ကိုသုံးရတယ်ပေါ့เนาะဒါဆို a နဲ့ an ရဲ့သုံးပြုပုံကိုနားလည်ဖို့ပေါ့မယ်เนาะအဲ့တော့ b တွေရဲ့အစပေါ့เนาะ b တန်နဲ့စတဲ့စကားလုံးတွေရဲ့ရှေ့မှာဆိုရင် a ကိုသုံးမယ်အဲ့တော့တရဒံနေနဲ့စတဲ့စကားလုံးတွေရဲ့ရှေ့မှာဆိုရင် an ကိုသုံးမယ်ဒါဆိုရင်တော့နားလည်ဖို့ပေါ့ပြီပေါ့เนาะကဲဝေရဆိုရင်အောက်က sentence ကိုတော့ကြည့်အောင် example sentences ဥပမာဝတ်ကြရ I went to buy a car I went to buy a car အဲ့တော့ငါကားတစ်စီးဝယ်ခြင်းနဲ့တဲ့အဲ့တော့ the word car ဆိုတဲ့စကားလုံးကတဲ့ start with a consonant sound အဲ့တော့ဘာလဲဆိုရင် b တန်တစ်ခုနဲ့စတင်တာပေါ့နော်စတင်တာအဲ့တော့ car ဆိုတာ car ဟုတ်လား c တန်နဲ့စတာလေ c ဆိုတာ b တရာ b ပဲနော်အဲ့ဒါကြောင့်မို့သူကဘာလဲ a နဲ့သုံးတာပေါ့နော် a နဲ့သုံးတယ်နောက်က I ate an orange အဲ့တော့ပန်းဒီတစ်လုံးကိုစားခဲ့တယ်ပေါ့နော်အဲ့မှာဘာနဲ့စလဲ o နဲ့စတယ် o ဆိုတော့ a e i o u b တန်နဲ့ဆုံးတယ်နော် the word orange start with the vowel sound ဘာနဲ့စလဲဆိုရင် b တန်နဲ့စတာဟုတ်နော် oh sorry မာကုန်ပြီတရဒန်နဲ့စတာဖြစ်တဲ့အတွက်ကြောင့်မို့orange ရဲ့ရှေ့မှာပါလဲ n နဲ့တွဲတယ်ပေါ့နော်အဲ့တော့ changing countable nouns to plural အဲ့တော့ဘာလဲ countable nouns ကနေဘာလို့လဲအနည်းကိန်းကနေအများကိန်းတွေချိန်တာပေါ့နော်အများကိန်းကိုချိန်တဲ့ပုံစံတွေကြည့်မယ်for most countable nouns noun အများစုတွေအတွက်ဆိုရင်တော့ you added ဘာလို့လဲဆိုရင် add ထပ်ပေါင်းပါတဲ့ထပ်ပေါင်းပါနော်ဘာပေါင်းမလဲဆိုရင် s ဒါမှမဟုတ် es ကိုပေါင်းရတယ် to make them plural တွေဖြစ်ဖို့ဆိုရင်တော့ s ဒါမှမဟုတ် es ကိုပေါင်းထည့်ပေးပါဘောနော် however ဒါပေမဲ့လည်း there's some irregular plural forms that don't follow this rule အဲ့တော့ဒီစီးမြင့်အတိုင်းပြောင်းလို့မရတဲ့အခြားတော့ပုံမှန်မဟုတ်တဲ့ plural form တွေလည်းရှိပါတယ်တဲ့အဲ့လိုပြောတာပေါ့နော်အဲ့တော့ဆိုကြပါစို့အများကြီးဆိုရင် s ဒါမှမဟုတ် es ပေါင်းထည့်ရတယ်ဆိုပေဒီအချို့တော့ irregular plural form တွေမှာဆိုရင်တော့ဒီပုံစံဒီစီးမြင့်စီးကန်းအတိုင်းချိန်လို့မရဘူးလို့သူကပြောတာဒီလိုပြောတာနော်ဆိုကြပါစို့ဥပမာဆိုရင်chine တို့ children တို့စသဖြင့်ဒီလိုမျိုးတွေဆိုရင် s တို့ es တို့ပေါင်းထည့်လို့မရဘူးလေနောက်က man တို့ man တို့နောက်က woman တို့ women တို့ဒီလိုစသဖြင့်ဒီလိုစကားလုံးတွေမှာဆိုရင်ဒါသူကဘာလဲဆိုရင် irregular plural form တွေဖြစ်သွားတာပေါ့နော်ပုံမှန်မဟုတ်တဲ့ noun ပုဒ်တွေပေါ့နော်အဲ့လိုချိန်တာတွေရှိတယ်ပေါ့အဲ့လိုပုံစံမျိုးတွေနဲ့ဆိုရင်ဒီ rule ကိုဘာလို့လဲဆိုရင်လိုက်နာလို့မရဘူးလို့ပြောတာဟုတ်ပြီလားအဲ့တော့ hope you guys ကြည့်ရမယ် regular plural form တွေကြည့်မယ်ပုံမှန်ဖြစ်တဲ့ဟာဆိုရင်ဆိုကြပါစို့ပုံမှန်ဆိုရင်တော့ ses ပေါင်းထည့်တာပေါ့နော်အဲ့ဒါဆိုရင်တော့အဲ့ဒါလွယ်လေးပဲဘာမှခက်ခဲမဟုတ်ဘူးပေါ့ဟုတ်ပြီလားအဲ့တော့ one cat two cats အဲ့မှာနော်ကြောင်တစ်ကောင်နှစ်ကောင်ဒီလိုဖြစ်သွားတယ်one dish two dish အဲ့တော့ hint တစ်ခွက်နှစ်ခွက်စသဖြင့်ဒီလိုသွားတယ်နောက်က irregular plural form တွေမှာကျတော့ဘယ်လိုလဲဆိုရင် one child two children အဲ့မှာနှစ်ယောက်ဆိုရင်two children ဖြစ်သွားတယ်two childs လို့အဲ့လိုမရေးရအောင်နော်one man two men ဒီလိုသွားတယ်ပေါ့နော်အဲ့ဟိုဘက်ကိုကြည့်ရအောင်using how many with countable nouns အဲ့တော့ countable noun နဲ့ဆိုရင်ဘာကိုသုံးပြရလဲဆိုရင် how many နဲ့သုံးရတယ်ပေါ့နော်မေးခွန်းနေဆိုရင် how many နဲ့ဘယ်လောက်များဆိုတာကိုသုံးရတယ်အဲ့တော့ဒီမှာ when asking about the qualities of countable nouns တွေရဲ့တဲ့quantity ပေါ့နော်အရေအတွက်အကြောင်းကိုမေးချင်တယ်ဆိုရင်တော့တဲ့quantity ဆိုတာအရေအတွက်ကိုပြောနော်quality နဲ့မှားနေတာနော် quantity အရေအတွက်ကိုပြောတာအဲ့တော့အရေအတွက်အကြောင်းကိုမေးချင်တယ်ဆိုရင်တော့တဲ့ we use how many နဲ့တွဲတုံးရတယ်နော် countable noun တွေကိုအရေအတွက်ကိုမေးချင်တယ်ဆိုရင်ဘာနဲ့တွဲလဲ how many နဲ့တွဲရမယ်နော်အဲ့တော့uncountable တွေဆိုရင်တော့ how much နဲ့သုံးရတယ်ပေါ့နော်
ဟုတ်ပြီအမှကြည့်မယ် example sentences ဥပမာဝတ်ကြရဆိုရင် how many apples are in the basket ချင်းကြထဲမှာတဲ့ penny ဘယ်နှလုံးရှိလဲ penny ဘယ်လောက်များများရှိလဲဒီလိုအဓိပ္ပာယ်ပြောတာနော် how many apples are in the basket အဲ့တော့ချင်းကြထဲမှာ penny ဘယ်လောက်များများရှိသလဲဒီလိုအဓိပ္ပာယ်နောက်က how many students are in your class မင်းရဲ့အတန်းထဲမှာကျောင်းသားဘယ်လောက်များများရှိလဲဘယ်နှစ်ယောက်ရှိလဲဒီလိုပြောတာနော် how many students သူ့ရဲ့နောက်မှာဘာလို့လဲ noun လိုက်တယ်ပေါ့နော် plural ဘယ်လိုပြော countable nouns တွေလိုက်တယ်ပေါ့နော်ရေးသွင်းလို့ရတဲ့ noun တွေလိုက်တယ်ဟုတ်ပြီနော်ဟုတ်ပြီနောက်တစ်ခုကြည့်မယ် recaps recaps ကြည့်အောင် countable noun တွေရတဲ့ things that you can count countable noun တွေဆိုတာတဲ့ဒါအချင်းချုပ်ကိုပြောတာပေါ့နော် countable noun တွေဆိုတာဘာပြောလဲ things that you can count ရေးသွင်းလို့ရတဲ့အရာတွေကိုပြောတာဖြစ်ပါတယ်တဲ့ countable noun တွေဆိုတာနော်e.g. ဥပမာပြောကြပါစို့တဲ့ apple book car စသဖြင့်ဒီစကားလုံးတွေမျိုးတဲ့ဟုတ်လားနောက်တစ်ခါ use a or an ဟုတ်ပြီလားအချင်းချုပ်ဟိုမှာ a နဲ့ an ကိုသုံးတယ် with singular countable nouns singular countable noun တွေနဲ့ဆိုရင် a နဲ့ an ကိုသုံးတယ်ဥပမာဆိုရင် a door and age စသဖြင့်ဒီလိုပြောပါနော် an age ဥတလုံးခွေးတစ်ကောင်နောက်တစ်ခါ at ထပ်ပေါင်းတာ s or es နဲ့ es ကိုပေါင်းတယ်ဘာလဲဆိုရင် formal plural forms အများစု single အများကြီး form တွေအတွက်ဆိုရင်เนาะဘာလို့သုံးလဲဆိုရင် ses ကိုသုံးတယ်ပေါ့နော်ဒါဘာလို့ဆိုရင် regular တွေအတွက်ပေါ့နော်အဲ့မှာ two cars 5 buses เนาะငါအဲ့လိုသုံးတယ်ပေါ့နော် use how many ကိုအသုံးပြုတယ်ဘာလို့လဲဆိုရင် to add about countable nouns တွေအကြောင်းကိုတဲ့မေးဖို့ဆိုရင်တော့ how many ကိုသုံးပါတယ်တဲ့ဥပမာပြောမယ်ဆိုရင် how many pencils ခဲတံဘယ်လောက်များများဒီလိုအဓိပ္ပာယ်ပေါ့နော်အဲ့လိုသုံးပါတယ်တဲ့ဟုတ်ပြီလားကဲဟုတ်ပြီအဲ့ဆိုရင် countable nouns with the quantifiers အဲ့တော့ဘာလဲဆိုရင်ဘာလဲ fires ပမာဏပြတာတွေပေါ့နော်ပမာဏပြတာတွေနဲ့ဘာလဲပမာဏပြနဲ့ရေးတွက်လို့ရတဲ့အရာတွေနဲ့တွားကြည့်မယ်ပေါ့နော်အဲ့တော့ quantifiers ပေါ့နော် quantifiers ဆိုရင် like ဘာလဲဆို many a few and separate ဆိုတဲ့ဟာတွေရတယ် are used with the countable nouns အဲ့တော့ countable noun တွေနဲ့ဆိုရင် many တို့ a few တို့ separate တို့ဒါနဲ့သုံးရတယ်တဲ့ဟုတ်ပြီနော်အရေးအတွက်ပမာဏပြတာတွေပေါ့နော်ပမာဏပြတဲ့စကားလုံးတွေထဲမှာရေးတွက်လို့ရတဲ့ countable noun တွေနဲ့ဆိုရင် many a few separate ဒါတွေနဲ့သုံးတယ်ပေါ့နော် many books are on the shelf ဘာလို့လဲဆိုရင်စာအုပ်အများကြီးစင်ပေါ်မှာရှိတယ်ဒီလိုအဓိပ္ပာယ်ပေါ့နော်အဲ့နောက်က he has a few friends သူ့မှာတကယ်ချင်းနည်းနည်းပဲရှိတယ်ဒါရေးတွက်လို့ရတယ်ပေါ့နော်ရေးတွက်လို့ရတဲ့ဟာတွေနောက်က several students join the clubs ကျောင်းသားများစွာဟာဘာလို့လဲဆိုရင်join the clubs clubs ဆို join the clubs အတန်းကို join ခဲ့ကြရတယ်ပေါ့နော်အတန်းကိုတက်လာကြတယ်ဒီလိုအဓိပ္ပာယ်ပြောတာပေါ့နော်ဟုတ်ပြီအမှဆိုရင် many တို့ few တို့ separate တို့ဆိုတာဘာလဲဆိုရင် countable noun နဲ့သုံးလို့ရတယ်ပမာဏပြတွေပေါ့နော်ပမာဏပြတွေဖြစ်တယ်ကဲဟုတ်ပြီအဲ့ဆိုရင်နောက်ထပ်ကမရှိတော့ဘူးပေါ့နော်ဒါ countable noun အကြောင်းနဲ့ဟုတ်တော့ပေါ့နော်ဒါ countable noun အကြောင်းနဲ့ဆိုရင်ဒါအဆုံးသလောက်ဖြစ်သွားပြီပေါ့နော်အဲ့တော့ဒီနေရာမှာဆိုရင်အချင်းချုပ်ခြင်း recaps ကိုကြည့်မယ်ဆိုရင် countable noun တွေဆိုတာဘာမျိုးပြောရလဲရေးတွက်လို့ရတဲ့အရာတွေကိုပြောတာဟုတ်ပြီနော်အဲ့မှာနောက်တစ်ခါဘာလဲဆိုရင် singular noun တွေနဲ့ဆိုရင်a နဲ့ an ကိုအသုံးပြုတယ်ဟုတ်ပြီနော်အဲ့မှာ a နဲ့ an ကဘယ်နေရာမှာ a သုံးလဲဆိုရင်ဒါမှာခဲ့ပြီးပြီပေါ့နော်အဲ့တော့ b တန်ထွက်နေတဲ့တရတွေရဲ့တရတွေရဲ့ရှေ့မှာသုံးတယ် an ကတရတန်ထွက်နေတဲ့တရတွေရဲ့ရှေ့မှာစကားလုံးတွေရဲ့ရှေ့မှာသုံးတယ်ပေါ့နော်နောက်ပုတ်တွေရဲ့ရှေ့မှာသုံးတယ်အဲ့မှာ singular ဘယ်လိုပြောမလဲ regular noun ပုတ်တွေဆိုရင် s တမို့ es တွေသုံးတယ် irregular တွေဆိုရင်တော့ဒါသူကပုံစံ chain နေပေါ့နော်ဒီလိုအဓိပ္ပာယ်မျိုးအများကြီး form တွေမှာဆိုရင်ဟုတ်ပြီလားဒါတော့ how many ကိုဘယ်လိုနေရာမျိုးမှာသုံးတာလဲဆိုရင် countable noun တွေကိုcountable noun တွေအကြောင်းအရေးအတွက်ကိုမေးချင်တဲ့အခါမျိုးမှာဆိုရင် how many နဲ့သုံးတယ်ဒါလေးမှတ်ရမယ်ပေါ့နော်ဟုတ်ပြီဒါ countable nouns ဆိုရင် quantifier နဲ့ဆိုရင်ပမာဏပြရည်နဲ့ဆိုရင်ဘာနဲ့သုံးလဲ countable nouns တွေမှာဆိုရင်ရေးတွက်လို့ရတဲ့ noun တွေမှာဆိုရင် many တို့ a few တို့ separate တို့ဒါနဲ့သုံးတယ်ပေါ့နော်နောက်က uncountable noun တွေမှာဆိုရင်ဘာတွေနဲ့သုံးမလဲဒါက uncountable noun ရောက်တဲ့နေရာမှာပြန်ကြည့်ကြတာပေါ့နော်ကဲဟုတ်ပြီအဲ့ဆိုရင်ဒီနေ့တော့ဒီလောက်ပဲပေါ့နော်ဒီနေ့ပြောတော့တာဘာလဲဆိုရင် countable nouns တွေအကြောင်းကိုရှင်းပြသွားတာပေါ့နော်ရှင်းပြသွားတာကဲဟုတ်ပြီအားလုံးနားလည်သဘောပေါက်မယ်လို့ထင်ပါတယ်အားလုံးကျေးဇူးတင်ပါတယ်နောက်ဗီဒီယိုမှာပြန်ဆုံကြတာပေါ့နော်